ဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့ News Round at Season ဖြစ်ပါရယ်ခင်ဗျာ။လာမယ့်ဖေဖော်ဝါရီ1ရက်မှာစမယ်ဒုတိယအကြိမ်လက်တော်ကိုကျင်းပဖို့ရွေးကောက်ပွဲအနိုင်ရအမတ်တွေဟာခုဆိုရင်နေပြည်တော်ကိုရောက်ရှိနေကြပြီဖြစ်ပါတယ်။ဒါအပြင်လက်တော်အမတ်အများစုကလည်းဇန်နဝါရီ29ရက်မှာတော့လက်တော်အစည်းအဝေးတွေကိုလာရောက်လည်လာနေပြီဖြစ်ပါတယ်။ဒါမဲ့လွှတ်တော်မှာတော့ပြည်သူ့လွှတ်တော်နဲ့အမျိုးသားလွှတ်တော်နဲ့ရလုံးမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကကိုယ်စားလှယ်နေရအများဆုံးနဲ့ဦးဆောင်သွားမှာဖြစ်ပြီး NLD အနေနဲ့သူတို့ရဲ့ကိုယ်စားလှယ်တွေကိုနေပြည်တော်စီပင်အရေးပါမှနေရာချထားပြီးဖြစ်ပါတယ်။အခုလိုလည်လာတဲ့နေရာမှာပါတီစုံကအမတ်တွေပါဝင်ရမှာတိုင်းနေသားဒီလွှတ်တော်ကိုတက်ရောက်မဲ့အမတ်တွေလည်းပါဝင်ပါတယ်။လာရောက်လည်လာကြရမှာတော့ပါတီ22ခုကအမတ်တွေနဲ့သတိပုဂ္ဂလအမတ်စုစုပေါင်း280အပါအဝင်တက်မတော်သားကိုယ်စားလှယ်55ဦးလည်းလာရောက်လည်လာခဲ့ကြရလို့သိရပါတယ်။မြန်မာစစ်တပ်ရဲ့လုံခြုံရေး MPD ရဲ့ 3G ကွန်ရက်ကိုနိုင်ငံ area ရဲ့90ရာခိုင်နှုန်းကျော်ဖြန့်ကျက်ထားနိုင်ပြီလို့ဇန်နဝါရီ28ရက်နေ့ကမြန်မာစစ်တပ်ရဲ့သတင်းစာရှင်းလင်းပွဲမှာသိရပါတယ်။အရင်က MPD ရဲ့ 3G ဝန်ဆောင်မှုဟာနိုင်ငံ area ရဲ့60ရာခိုင်နှုန်းကျော်သာလွှမ်းခြုံနိုင်ရကနေနောက်ထပ်30ရာခိုင်နှုန်းထပ်မံမြင့်တက်လာတာပါ။အခုနှစ်မတ်လအကုန်မှာတော့95ရာခိုင်နှုန်းထိကွန်ရက်လွှမ်းခြုံနိုင်မှုအရေးထားတယ်လို့ MPD နဲ့အကျိုးတူလုပ်ကိုင်နေတဲ့MBD KTTI ရဲ့ Deputy Director ကပြောပါတယ်လက်ရှိမှာ 2G ကွန်ရက်မှ 3G တိုးမြင့်ပြောင်းလဲထားပြီး Internet ညာနှုန်းကိုလည်း 21 MB အထိတိုးမြင့်ပေးထားတယ်လို့သိရပါတယ်လက်ရှိမြန်မာဆက်သွယ်ရေးသုံးစွဲသူ18တန်းခွဲအထိရှိပြီးစစ်သားကိုသုံးစွဲသူကတော့12တန်းကျော်ရှိတယ်လို့သိရပါတယ်မန္တလေးမြို့ချမ်းမြသာစီမြို့နယ်ကံတာယာရပ်ကွက်မှာတံမွေးငွေကျပ်3,000ခုရှိတဲ့စိတ်ကြွယူသစေပြားတွေကိုဇန်နဝါရီ26ရက်နေ့ကဖမ်းဆီးရရှိခဲ့တယ်လို့သိရပါတယ်။အောင်ပင်လည်းမြေမြင့်ရဲစခန်းမှုရဲအုပ်ခင်းဆောင်ဦးဆောင်ပြီးနေတိန်ကောင်းဆောင်ရဲအုပ်ဇေယဝင်းအပါအဝင်ရဲဝန်ထမ်း6ဦးတို့ဟာချမ်းမြသာစီမြို့နယ်ကံတာယာရပ်ကွက်58လမ်းနဲ့နှင်းစီလမ်းကြောင်းကလဖိတ်ရီဆိုင်မှာသတင်းရဆောင်ဆိုင်နေချိန်ကော်ဖီအိတ်ကင်လာတဲ့တိုင်းအာကာကောင်းခေါ်အားကိုကိုစစ်စေးရာကော်ဖီအိတ်ခွန်အတွင်းထည့်သွင်းယူဆောင်လာတဲ့ ADH နဲ့1စာရန်ပါအလေးချိန်5.1 gram ရှိပန်းရောင်စိတ်ကြယူသွစေးပြား52ပြားကိုစစ်စေးတွေ့ရှိခဲ့တာဖြစ်ပါတယ်ဒီဖြစ်စဉ်မှာတိုင်းအာကာကောင်းခေါ်အားကိုအပါဝင်9ဦးရှိခဲ့ပြီးအိတ်တွေကတဦးကတော့လက်တလောထွက်ပြေးလွတ်မြောက်နေပါတယ်၎င်းတို့9ဦးစလုံးကိုအောင်ပင်လေနေမြေရင်စခန်းကမိုးရစေးဝါနဲ့စိတ်ကိုပြောင်းလဲစေသောစေးဝါများဆန်ရာဥပဒေပုံမှ19 ကကြီး27နဲ့အမှုဖွင့်အရေးယူထားတယ်လို့သိရပါတယ်မြန်မာ Airspace Flight Academy ရဲ့လေယာဉ်မှုမြေပြင်သင်ကန်းစာသင်တန်းစင်ပွဲကိုဇန်နဝါရီ28ရက်နေ့ကဆူလီရှန်ဂရီလာမှာပြုလုပ်ခဲ့ပါတယ်ဒီနိုင်ငံကအသီးမှတ်ပြုလေယာဉ်မှုနဲ့လေယာဉ်မောင်းလေယာဉ်ပယ်သင်တန်းကိုမြန်မာ Airspace Flight Academy နဲ့ American ကAccelerated Flight Training Center တို့ပူးပေါင်းပြီးပြီးခဲ့တဲ့2015ခုနှစ်ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ဒီသင်တန်းဟာပြည်တွင်းမှာစာတွေး2လနဲ့အမေရိကန်မှာလက်တွေ့9လကနေ10လအထိတက်ရောက်ရမှာဖြစ်ပြီးစိတ်ပါဝင်စားသူမျိုးသူမျိုးတက်ရောက်နိုင်တယ်လို့သိရပါတယ်။ဒီသင်တန်းကိုစတင်ဖွင့်လှစ်တာဟာပထမဆုံးအကြိမ်ဖြစ်ပြီးလက်ရှိမှာသင်တန်းသား3ဦးတက်ရောက်ရရှိကမကြာခင်အမေရိကန်မှာလက်တွေ့သင်တန်းတက်ရောက်ရမှာဖြစ်တယ်လို့သိရပြီးသင်တန်းစဉ်အမေရိကန်ဒေါ်လာ5,900သတ်မှတ်ထားတယ်လို့သိရပါတယ်။